ကောင်းကင်တမန်တပါးသွားနေတဲ့အချိန်မှာနောက်ကောင်းကင်တမန်တပါးဇာခရီကိုလာတွေ့တယ်။ဒီချိန်မှာပရောဖက်ကထပြီးတော့အင်ဂျယ်လစ်အန်ကောင်တာရတယ်။ကောင်းကင်တမန်တပါးသွားနေတဲ့အချိန်မှာနောက်ကောင်းကင်တမန်ပါတပါးဇာခရီကိုလာတွေ့တယ်။ဒီချိန်မှာပရောဖက်ကထပြီးတော့အင်ဂျယ်လစ်အန်ကောင်တာရတယ်။ကောင်းကင်တမန်နဲ့အန်ကောင်တာဖြစ်တယ်။အခုသူဒီချိန်မှာပရောဖက်စီရတာပြီ။ဒီပရောဖက်စီရပါလေငါတို့မြို့သားတွေကမ
ဲလာမယ်အရေးကြီးတာတင်ရဟိုဘက်ကမဖြစ်စေနဲ့ဟိုဘက်ကဆိုရင်တော့ဒီအိမ်ကိုလာမှာမဟုတ်ဒီဘက်အိမ်ကိုလာမှာကျွန်တော်ဒီမှာပါတနာလုပ်ထားတာတက်တယ်လေနည်းနည်းတက်တယ်လေပါတနာလုပ်ထားတာအာမင်ဒီအိမ်ကိုလာမှာဟာလေလုယာနောက် level တစ်ဆင့်ဒီ church အပေါ်မှာဒီကြောက်ပေါ်မှာဘုရားသခင်က church တည်ဆောက်မယ်တဲ့တဲ့ပေါ်မှာဘုရားသခင်ဆောက်ဘုရားသခင်ကိုဆောက်ခွင့်ပေးပါဘုရားသခင်အဲ့လိုစောက်တဲ့အခါမှာဘာဆက်ပြောလဲဒီအသင်းကိုဒီ church ကိုဟာလေလုယာပြော church ကိုမရဏနိုင်ငံကြီးတကားတို့ဒီမရဏနိုင်ငံကြီးတကားတို့မနိုင်ရာchurch ကိုမရဏကမနိုင်ရောမရဏရဲ့ power ရီရီခေါမျိုးပြန်တီလို့မရအောင်အဲ့ဒါမရဏရဲ့ power ကြောင့်ပြန်ဆောက်လို့မရအောင်ဒါပေမဲ့ church ကဆောက်ရင်တော့ဖြစ်မှာမရဏနိုင်ငံရဲ့ power ရီရီခေါကဆောက်အောင်ပြန်ဆောက်ရင်သိမယ်ဒါပေမဲ့เอลิเชียเปลี่ยนก้องจีเป็นเปลี่ยนก้องจีဖြစ်မယ်အဲ့တော့ church ဖြစ်တယ်เอลิเชียခရစ်တော်ကိုပုံဆောင်တယ်အသင်းတော်ကိုပုံဆောင်တယ်အာမင်အဲ့တော့အသင်းတော်ပြန်ပါလာရင်အဲ့နာမင်္ဂလာပြန်ရှိမယ်အာမင်ညောင် church ရဲ့ power နောက်တစ်ဆင့်ကမရဏနိုင်ငံရဲ့တကူကဒီ church ကိုမနိုင်တော့ညောင်ဘုရားသခင်ရဲ့သားကလောကကိုအောင်တယ်တဲ့လောကကိုအောင်ခြင်းအကြောင်းမူကငါတို့ရဲ့ယုံကြည်ခြင်းပေတည်းဘုရားသားဖြစ်တဲ့ဒီ church ကဘောနဂိမ်းပဲမဟုတ်ဘူး church ဖြစ်လာဖို့ကဘောနဂိမ်းအဆင့်မဟုတ်ဘူးယုံကြည်ခြင်းအဆင့်ဖြစ်တယ် church ဖြစ်လာဖို့ကြတော့တကယ် faith ထဲမှာ activate လုပ်ရတယ်ယုံကြည်ခြင်းထဲမှာအဲ့ဒါကိုအမြဲတမ်းရှင်သန်နေရတယ်ယုံကြည်ခြင်း practice မလုပ်ရင်တကယ်ဘောနဂိမ်းဖြစ်တယ်ဒါပေမဲ့ church မဖြစ်လာယုံကြည်ခြင်း practice လုပ်မှ church ဖြစ်လာမယ်အဲ့ church ဖြစ်လာတဲ့ယုံကြည်ခြင်းရှိတဲ့သူကပဲငါတို့ရဲ့ယုံကြည်ခြင်းကပဲလောကကိုအောင်တယ်အဲ့ဒါတင်လောကကိုဒီကပါမှာစိုက်တဲ့သတင်းထွက်လိမ့်မယ်ဒီသတင်းတွေအားလုံးဒီ church ကိုမလွှမ်းမိုးနိုင်အောင်ဒါကြောင့် covid ကြောင့်ပဲဖြစ်ဖြစ်ကပါမှာဘာကြောင့်ပဲဖြစ်ဖြစ်အရာအားလုံးပြိုလိမ့်မယ်နောက်ဆုံးဖျားချောင်းပါဆိုတဲ့အဆောက်အုံနဲ့တကားပိတ်သွားလိမ့်မယ်ဒါပေမဲ့ no ထမှုကမရက်ဘူး amen လူတွေပိုပြောင်းလဲတဲ့အရာအားလုံးရဲ့အဖြစ်ဒါကြောင့်ဘုရားသခင်ကလူမျိုးအပေါင်းကမင်းအဖြစ်ကောင်းကြီးခံစားမှာအရင်တော့အာဗြဟံနဲ့ပဋိညင်နောက်တော့ဣသရေလနဲ့ပဋိညင်ယာကုပ်နဲ့ပဋိညင်အဲဒါမောရှေကိုလာပြောငါအာဗြဟံဣသရေလယာကုပ်ရဲ့ဘုရားအခုအာဗြဟံဣသရေလယာကုပ်ရဲ့ဘုရားပေါ်ငါဒီ church ရဲ့ဘုရားငါခရစ်တော်ဟာဒီ church ရဲ့ကိုယ်ခန္ဓာဖြစ်တယ် hallelujah အဲ့တော့ဘုရားသခင်ကအခု church နဲ့ပဋိညင်လုပ်တာဒါအဲ့ဒီဓမ္မဟောင်းကျမ်းက power ကိုဘုရားဒီမှာပေးမှာအာဗြဟံကိုပေးတဲ့ power ဒီမှာပေးမှာဣသရေလကိုပေးတဲ့ power ဒီမှာပေးမယ်
di church go ti de tu a phaya thi ye myet san go ti de tu be phaya bless lo ma phaya nga kaung chi pe de tu bdu ma chain se lo ma ya min o chain se de tu nga chain se ma di church ka jwe wa la lay me the church de ma pyo ba amen atin da a long a mu pro saung phi ya me be na tu pyo me a mu pro saung phi ya me phaya tacha kho chin pyo kho chin ta myo be shi de di twa lo yin lo ma lo yin pyo de de ba me ဒီတော့ပဲခေါ်တာအားလုံးကအဲ့လိုပြောလို့ဘုရားကျောင်းထဲမှာပဲအလုပ်လုပ်ရမယ်လို့ပြောတာမဟုတ်ဘူး။နေရာတိုင်းမှာ division နဲ့တင်အလုပ်လုပ်ရမယ်။